ွန်တင်းမြို့နယ်ကျေးရွာ300ကလယ်သမားတွေဟာသူတို့ရဲ့လက်အေက200လောက်ကိုမြန်မာစစ်တပ်ကလွန်ခဲ့တဲ့10နှစ်ကျော်ကအာရမသိမ်းယူထားခဲ့မှုအတွက်ထိုက်သင့်တဲ့နစ်နာကြေးပေးဖို့ဖေဖော်ဝါရီ9ရက်နေ့မှာတောင်းဆိုလိုက်ပါတယ်။တွန်တင်းမြို့နယ်ခတ္တိယကျေးရွာအုပ်စုတွေကရွာတန်းရှိဦးချိတ်စုနဲ့ဘောဒီကုံရွာတွေကလယ်သမား20ကစစ်တပ်က2001မှာသိမ်းဆီးခဲ့တဲ့သူတို့လဲတွေမှာငါးမွေးကန်တွေကိုကုမ္ပဏီတွေကတူးဖော်ပြီးလုတ်ကင်နေတယ်လို့ဆိုပါတယ်။ရချင်တယ်ဆိုပြန်ပြောရောအဲ့ကတည်းကငါးကန်လုတ်နေတယ်။စစ်တပ်ကသူသိမ်းပြီသူလည်းမလုတ်ဘူး။သူများကပြန်ရောင်းချတယ်ကုမ္ပဏီပြန်ရောင်းချတယ်ကြည့်။ကုမ္ပဏီကအဲ့ကုမ္ပဏီတွေကကူပိုင်တယ်။အဲ့တော့ဘလို့ရှင်းရမှာမဒီကတော့ကိုတို့လည်းစားရတာတည်း။အဲ့အဲ့သိမ်းပြီဘာမှမကြောက်။စက်တိုက်လူလိုပဲပြောလို့ရတယ်။သိမ်းပြီကလည်းခဏနေသူလက်လွဲရောင်းတဲ့သဘောပဲ။ကိုတို့သတင်းကြတာအဲ့နောက်ဝယ်တဲ့ဦးမင်းကြီးဆိုတဲ့လူရှမ်းတယောက်ကြီးရတယ်။အဲ့ဒီတက်ကြကြီးတင်ဝင်းကြီးကနေပြောတေကောက်တသိန်းနဲ့ဝယ်လဲရတယ်လို့ကိုယ်သတင်းကြားတယ်အတော်များပြောတာအကိုတို့ခက်ရကြီးရောအုပ်စုကလဲတယ်မဟုတ်ဘူးဘေးမှာရှိတဲ့တခြားအုပ်စုကလဲတယ်လေသူတို့သိမ်းတာအများကြီးပဲအဲ့ချင်းနဲ့အကုန်လုံးကအမှအကုန်လုံးပန်ရှင်တွေအသီးသီးဖြစ်နေကြဘလို့ကြောင်းများချင်းမှမပေးဘူးသူတို့တွေကခုနကဟိုစီးပွားရေးလုပ်ငန်းသူတို့တက်တွေ့စီးပွားရေးလုပ်ငန်းလုပ်ဖို့ဆိုပြီးတော့အလံနေလိုက်ဆိုက်ပြီးတော့အဲ့စိုက်တဲ့ area ကြားထဲမှာပဲကိုယ်လေပါသွားတယ်ဆိုတာလဲသမားတွေသိကြအဲ့ကြောက်တယ်လေအဲ့ချင်းတော့ဟိုစစ်သားဆိုရင်ကြောက်နေကြတာဆိုတော့သူတို့ပြောဒီတိုင်းမကြည့်နေရဟိုဟိုချောဆွဲပြီးတော့ရိုက်တာနဲ့တိုင်းကအခက်ကရှိတာဟုတ်ဘူးဘယ်သူမှပြောရဘောင်းမင်းစစ်သက်ဆိုတော့ပူဆူးတော့ဘယ်သူမှလည်းပေါ့တော့ပြောအာနာပိုင်ဖွဲ့စည်းတယ်လေအဲ့ချင်းတော့အကုန်ပါလာကြတာဆိုတော့လေအာနာပိုင်ဖွဲ့စည်းတွေပါလာကြတော့ပူဆူးတော့ဘာမှမပြောရရတော့အခုကျတော့လေသမားတွေကအကုန်လုံးငုတ်တို့ဖြစ်ပြီးတော့ဘာလို့လို့မှမသိဘူးဟိုငါးရှာပါးရှာနဲ့ဟိုထင်းခွေနဲ့တောင်ဟိုအလုတ်ရောပတ်စံသိမ့်မရတဲ့ဟိုဘလချင်းတဲ့လုတ်တွေလျှောက်လုတ်နေရသူတို့ကျေးရွာသားတွေပိုင်တဲ့လေမြေတွေဟာ1982ခုနှစ်ကတည်းကမြေလွတ်မြေရိုင်းတွေကိုခုတ်ထွင်ရှင်းလင်းပြီးဓမ္မဥချလုတ်ကင်ခဲ့က1985ခုနှစ်နောက်ပိုင်းလေယာမြေစည်ရင်းဝင်တယ်လို့မြေကုန်တွေကိုလည်းနှစ်စင်ပေးသွင်းခဲ့တယ်လို့ဆိုပါတယ်။ဘာမှမချဘူးတို့အခုလာတဲ့လူတွေမှသမျှရင်တော့ဘယ်သူမှမချဘူး။အကုန်လုံးတန်းစီတိုင်းတာပဲ။အာကြံသေးတာပေါ့အခြားကျေးရွာအုပ်စုအပိုင်အပိုင်ဒီမှာအဲ့လိုပဲအသိခံရတဲ့ဥစ္စာဒူချောင်းလေးအလေရွာအဘေစာပြုစုပြောမယ်ဆိုရင်တတိုင်းပြည်လုံးဖြစ်နေတဲ့ကိစ္စတွေဖြစ်။ဩဒီကိစ္စနဲ့ပတ်သက်ပြီးတော့လားသူကတော့ဇာဝင်းနေရေးချက်တီးနေတဲ့လူတွေကတော့ဘယ်လိုပဲပြောပြောပေါ့ကွာ။သူကသူတစ်ဖက်တစ်လမ်းနေပြီးတော့ကာလတန်ကြီးတော်၎င်းဒုတိမဟုတ်လေရမြေတော်၎င်းနှစ်ချက်ကူတော့တစ်ချက်ချက်လောက်ကူညီဆောင်ရွက်ပေးရင်တော့ဒါဒုကရင်လူမျိုးတွေကိုဝူးစားပေါ့နော်ဇာဝင်းနေရေးပြုလုပ်မယ်လို့ငါတော့သူစားတယ်အာမမရရင်တော့ဒီလိုပဲနေ့လူခွက်ကောက်နေပဲဒီလိုပဲဟိုးစားပေါ့ကြောက်ဒိုးနေရတာပေါ့ကွာဇာဝိနေရေဟိုးစားပြောမယ်ဟိဆိုထိတ်ဖွေရေခတ်သူငါစိငါဖြစ်တဲ့ကောင်အဖြစ်ခေါင်းမထုနိုင်တဲ့ဘွားတွေဖြစ်ကုန်တာပေါ့မဟုတ်လားခလေးမိငယ်တွေရှိလို့ရှိလဲရန်ကုန်သွားသူကသူတက်တော်ကတက်တော်အကြောင်းကြီးလို့ဆိုပြီးလို့အဲ့တော့လူမွဲရလူမွဲတွေပဲဖြစ်နေတာပေါ့သူတို့လဲမြေအေက200လောက်ကိုတွန်တင်းမြို့တရင်80ကတက်ချက်ကြီးတင်ဝင်းကတည်ယူခဲ့တာဖြစ်ပြီးလေပြန်မရရင်လောက်ကင်စားတော့ဖို့အခက်ခဲဖြစ်မယ်လို့ဆိုပါတယ်။လေယာမြေနဲ့မြေလူမြေရိုင်းစီမံခန့်ခွဲရေးဥပဒေတွေပေါ်ထွက်လာပြီးနောက်ပိုင်းတက်မတော်ကာကွယ်ရေးဦးစီးချုပ်စီဓာတ်ရိုက်တင်ပြရင်လေမြေတွေပြန်ရမယ်လို့ပြောတာကြောင့်အစိုးရအာဏာပိုင်တွေလည်းသိအောင်အခုလိုမီဒီယာကိုပြောပြတာလို့ဆိုပါတယ်။